အားလုံးပဲမင်္ဂလာပါကျွန်တော်အခုတင်ဆက်ပေးမယ့်အကြောင်းအရာတော့ဝင်းနေမှာနောက်ဆုံးမော်ကာတစ်ကြီးလက်ဆောင်ရရှိလိုက်တဲ့နေဂျီဦးအကြောင်းပဲဖြစ်ပါတယ်လက်ဆောင်မင်းသမီးချော်လေးနေဂျီဦးကဆိုရင်တော့သူမရဲ့အသက်28နှစ်ပြည့်ဝင်းနေမှာမော်မြတ်တဲ့အလှူတွေဖြစ်တဲ့ဖះတဲ့တာတွေချောင်းဆောက်တာတွေပြုလုပ်ပြီးတော့ဝင်းနေကိုကြည်နုံးမှုများစွာနဲ့ကုသိုလ်ပြုပြန်သွားလို့သိရပါတယ်ဗျာနေဂျီဦးဟာမွေးနေ့အလှူတွေလုပ်ပြီးရန်ကုန်ပြန်ရောက်တဲ့အခါမှာတော့သူမလုံးဝမမျှော်လင့်ထားတဲ့တန်မိုးကြီးကာတစီလက်ဆောင်ရရှိခဲ့လို့ဆိုပါတယ်ဟုတ်ပါတယ်အဲ့ဒါတော့ရန်အိုဘာကာတစီကိုသူမကိုယ်တိုင်မွေးနေ့လက်ဆောင်အဖြစ်ပေးခဲ့တာပါနေဂျီဦးဟာသူရခဲ့တဲ့မွေးနေ့လက်ဆောင်ကိုသူမရဲ့ Facebook စာမျက်နှာမှာလည်းအခုလိုဖော်ပြခဲ့ပါတယ်ဒါအပြင်မွေးနေ့ surprise ဖြစ်သူမရဲ့ပရိသတ်တွေကဘတ်ဒေးဝစ်ပေးဖို့တွေကိုရန်ကုန်မြို့ရဲ့နေရာအနှံ့မှာဖန်တီးပေးထားကြတဲ့အတွက်နေဂျီဦးကတော့မွေးနေ့မှာအံ့ဩမှုများစွာနဲ့ဝမ်းသာမဆုံးဖြစ်နေပါဗျ။နေဂျီဦးကတော့ beauty blogger တယောက်အနေနဲ့ပရိသတ်တွေရဲ့ chicken အားပေးမှုစတင်ရရှိခဲ့ပြီးနောက်ပိုင်းမှာတော့တယောက်ဆောင်တယောက်ဖြစ်အနုပညာလောကထဲဝင်ရောက်ခဲ့ပါဗျ။လက်ရှိမှာတော့ရုပ်ရှင်ကားပေါင်းများစွာနဲ့ရုပ်တံဇာတ်လမ်းတွေများပါဝင်တယောက်ဆောင်ခဲ့ပြီးမကြာသေးခင်ကာလမှာပဲမိုရီဆာကီအဝင်းနဲ့အတူရုပ်တံဇာတ်လမ်းတွေတစ်ခုကိုရိုက်ကူးပို့ပေါ်လာခဲ့ပါဗျ။အဲဒီဇလန်တွဲကိုတော့မကြခင်ပြသတော့မယ်လို့သိရပါတယ်ဗျ။